မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာကင်းယူဤဖန်စီချင်းခံလိုက်ရသောစစ်ကောင်စီတပ်ဖွဲ့ဝင်ခုနှစ်ဦးကိုပြန်လွတ်ပေးရန်စစ်တပ်ကတောင်းဆိုဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားသောသတင်းများကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ် KNU တပ်မ6နယ်မြေ6ကီကောဒေသတွင်ယမန်နေ့ကဖန်စီခံလိုက်ရသောစစ်ကောင်စီတပ်ဖွဲ့ဝင်ခုနှစ်ဦးကိုပြန်လွတ်ပေးရန်စစ်တပ်ကယမန်နေ့ညနေပိုင်းတွင်တောင်းဆိုလာကြောင်း PDF စစ်ဘက်ဆိုင်ရာသတင်းရက်ကွက်များထံမှသိရှိရပါသည်။စစ်တပ်ကပြောတာကတော့ရိတ်ခါသွားပို့တဲ့စစ်သားတွေတိုက်ပွဲဝင်နေတဲ့သူမဟုတ်ဘူးပေါ့ဒါပေမဲ့သူတို့လာတာကရိတ်ခါတင်တဲ့ကားနဲ့လာတာမဟုတ်ဘူးအိမ်စီးကားနဲ့ရက်သားရောင်ဆောင်ပြီးလာတာလမ်းမသွားရင်သူတို့အဖမ်းခံရတာကားထဲမှာလည်းလက်နဲ့အပြည့်အစုံပြင်သူတို့အားလုံးမှာလည်းကြီးကားအပြည့်အစုံရှေ့တန်းထွက်ဝတ်စုံနဲ့မိတာပါရိတ်ခါလာပို့တဲ့သူဆိုတာလုံးဝမဟုတ်ပါဘူးလို့ PDF သတင်းရင်းမြစ်ကပြောပါတယ်စစ်ကောင်စီဘက်ကဖမ်းဆီးထားသောစစ်သား9ဦးကိုပြန်လွတ်ပေးရန် KNU ဗဟိုထံသို့ NCA လက်မှတ်ရေးထိုးထားသောတိုင်းရင်းသားများလက်နက်ကိုင်များအစုအဖွဲ့မှတဆင့်တောင်းဆိုလာကြောင်းသိရှိရပါသည်ဒီဇင်ဘာလ16ရက်နေ့ကလည်းစစ်ကောင်စီတပ်ဖွဲ့ဝင်6ဦးနဲ့ BGF 2ဦးကို KNU ကဖမ်းဆီးခဲ့ပြီး၎င်းတို့ကိုကောင်းမွန်စွာထားရှိထားကြောင်း KNU ကတရားဝင်သတင်းထုတ်ပြန်ထားပါသည် KNU တပ်မဟာ9နယ်မြေကိုစစ်ကောင်စီကလေရင်နဲ့ကင်းထောက်တာတွေပို့လုလာတဲ့ဆိုတဲ့သတင်းမှာ KNU ထိန်းချုပ်နယ်မြေဖြစ်တဲ့ဖားပေါ် KI KNL တပ်မဟာ9ထဲမှာယခုရက်ပိုင်းအတွင်းအာဏာသိမ်းစစ်ကောင်စီကလေရင်နဲ့လာရောက်ထောက်လှမ်းမှုတွေဟာအရင်ကထက်ပိုလုလာတယ်လို့တပ်မဟာ9ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးစောကလေတို့ကပြောပါတယ်ဖားပေါ် KI ထဲမှာ KI အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာ9နဲ့အာဏာသိမ်းစစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဟာနေ့စဉ်ဆိုသလိုဖြစ်ပွားနေပြီးယခုရက်ပိုင်းအတွင်းဖားပေါ်မြို့အနီးမဲဝိုင်ဒေသဘက်မှာစစ်ကောင်စီကလေရင်တွေနဲ့လာရောက်ထောက်လှမ်းတာတွေပုံမပြုတ်လောက်လာတာဖြစ်ပါတယ်စစ်ကောင်စီကအခုလိုလေရင်နဲ့လာရောက်ကင်းထောက်တာဟာဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်ဖို့အတွက်မြေပြင်ခြေနေကိုစုံစမ်းတာဖြစ်တယ်လို့ဒုဗိုလ်မှူးကြီးစောကလေတို့ကပြောပါတယ်လက်ရှိမှာတော့စစ်ကောင်စီကလေရင်နဲ့ကင်းထောက်မှုတွေဆောင်ရွက်နေတဲ့အတွက်စစ်ရေးအသင့်ပြင်ဆင်ထားတယ်လို့ဆိုပါတယ်ဖားပေါ် KI ထဲမှာတော့စစ်ကောင်စီနဲ့နေသားဆောင်တဲ့ပူပေါင်းအဖွဲ့ကဒေသခံပြည်သူတွေနေထိုင်တဲ့ခြေရွာနဲ့လေယာဉ်လုပ်ငန်းခွင်တွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်နေတာကြောင့်ဒေသခံပြည်သူတွေစိုးရိမ်ကြောက်လန့်နေရတယ်လို့ KNU ကထုတ်ပြန်ထားပါတယ်တနင်္သာရီကဆစ်ဆောင်ပြည်သူတွေအစာရေစာပြက်လက်မှုနဲ့ကြုံရနိုင်ဆိုတဲ့သတင်းမှာတနင်္သာရီတိုင်းမှာတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်ပြည်သူတွေဟာအစာရေစာပြက်လက်မှုနဲ့ကြုံရနိုင်တယ်လို့ဆစ်ဆောင်အရေးကူညီနေသူတွေကပြောပါတယ်တနင်္သာရီတိုင်းရဲ့ရေပြူဒဝဲတရချောင်းပူလောမြို့နယ်ရှိဒေသခံ PDF တွေနဲ့စစ်ကောင်စီတပ်တို့နှစ်ဖက်ပြန်လည်စီးရီတင်းမာနေပြီးစစ်ကောင်စီဘက်ကလမ်းသွာလာခွင့်ကန့်သတ်တာကြောင့်အခြေခံစားတောက်ကုန်တွေဝယ်ယူဖို့အခက်အခဲရှိနေတာပါ။ဒါကြောင့်ဒေသခံ PDF တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဖြစ်ပွားလာရင်ကူညီပေးဖို့အခက်အခဲရှိတာကြောင့်စစ်ဆောင်ပြည်သူတွေအစာရေစာပြက်လက်မှုနဲ့ကြုံရနိုင်တယ်လို့စစ်ဆောင်ရေးကူညီပေးနေတဲ့ဒေါနာတနေသားရီအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်။လက်ရှိစစ်ဆောင်တွေရေအတွက်ကနေပါပေမယ့်မကြမီအချိန်ကာလထဲမှာစီးရီတင်းမာနေတဲ့အခြေအနေမှာရှိတဲ့အတွက်အချိန်မရွေးစစ်ဆောင်ရေအတွက်တွေအများကြီးဖြစ်လာနိုင်တယ်ပေါ့ဒီလိုအခြေအနေမျိုးကအချိန်မီွေးဖြစ်လာနိုင်တဲ့အတွက်တကယ်တောင်းဝင်ရှိတဲ့သူတွေအနေနဲ့ကတော့ဂျိုတင်ပြင်ဆင်မှုတွေလုပ်ပေးဖို့ပြောချင်တယ်။ကူညီပေးမဲ့အနေနဲ့ကလည်းဘယ်လမ်းကြောင်းကနေသွားလို့ရမလဲအခက်အခဲရှိသလိုစစ်ဆောင်တွေအစာရေစာပြက်လက်တာတို့အချိန်မီွေးကြုံရနိုင်တယ်။ဂျိုတင်ပြင်ဆင်ပေးဖို့အရေးကြီးတယ်လို့ဆိုပါတယ်။စစ်ဆောင်ပြည်သူတွေကိုလွယ်တကူကူညီပေးနိုင်ဖို့အတွက်သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့သွားရေးလာရေးအဆင်ပြေစေဖို့လမ်းကြောင်းတွေတတ်မှတ်ပြီးဂျိုတင်ပြင်ဆင်တာတွေလုပ်ပေးကြဖို့စစ်ဆောင်ရေးကူညီသူတွေကတိုက်တွန်းလိုက်ပါတယ်။တနင်္သာရီတိုင်းမှာတော့တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရသူ4000ကျော်မှ1500နီးပါးနေရပြန်လာကြပြီမဲ့တောတောင်တွေထဲမှာတင်းရှောင်နေရတဲ့သူ1500ကျော်ကြံရှိနေသေးတာဖြစ်ပါတယ်ဒါပေမဲ့ဒေသခံ PDF နဲ့စစ်ကောင်စီတပ်တို့နှစ်ဖက်စီးရီးတင်းမာနေတဲ့အတွက်ကြောင့်စစ်ရှောင်တွေပုံများလာနိုင်တယ်လို့စစ်ရှောင်ရေးကူညီနေသူတွေကဆိုကြပါတယ်အဆုံးထိနှဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြည်သူများအားလုံးဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေ